အငိုမင်းသမီးရဲ့လို့ပရိသတ်ကတင်စားကြတဲ့ဝိုင်းရဲ့အကယ်ဒမီတရုတ်ဆောင်ခင်စာကြည်ကျော်ကတော့နာမည်ကြီးရုပ်ရှင်တရုတ်ဆောင်တယောက်လည်းဖြစ်ပါတယ်။တရုတ်ဆောင်ကောင်းတဲ့ဝိုင်းရဲ့မင်းသမီးကျော်ဟာရုပ်ကျော်ချစ်ဖို့ကောင်းတဲ့သားသမီးလေးနှစ်ယောက်ကိုမွေးဖွားထားပြီးတော့အောင်မြင်တဲ့စင်ကာပူအနေနဲ့ရက်တီလျက်ရှိပြီးတရုတ်ဆောင်ပညာရက်ရောအလှပကောမကြသေးတဲ့မင်းသမီးကျော်ကြီးတယောက်ပဲဖြစ်ပါတယ်။မြန်မာရုပ်ရှင်ထူးချွန်စုအကယ်ဒမီဆုတစ်ခုကိုရရှိထားပြီးတော့အောင်မြင်ကြော်ကြားတဲ့မင်းသမီးကြီးဟာရုပ်ရှင်ဇာတ်ကားကြီးတွေကိုလည်းရိုက်ကူးခဲ့ပါသေးတယ်။ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့နာမည်ကြီးရုပ်ရှင်မင်းသမီးကြီးတက်လက်ဖြစ်တဲ့မင်းသမီးကြီးခင်စာကြီးကျော်ရဲ့ဘဝဖြတ်သန်းရာအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်။အကယ်ဒမီမင်းသမီးကြီးခင်စာကြီးကျော်ရဲ့ပရိသတ်ကြီးများရှိကြရလားနော်။ဗီဒီယိုလေးကိုစလိုက်ရအောင်ပါရှင်။ဆယ်လူရီယာ channel ကိုစင်စစ်မပြတ်အားပေးနေကြတဲ့ပရိသတ်များအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်သလိုက်ပါရစေ။ပရိသတ်ကြီးတို့ချစ်ခင်အားပေးရတဲ့နာမည်ကြီးပြည်တွင်းပြည်ပအနုပညာရှင်တွေရဲ့ဘဝအနုပညာဖြစ်သန်းမှုအကြောင်းအရာတွေကိုစင်စစ်မပြတ်တင်ဆက်ပေးနေတဲ့ channel ပဲဖြစ်ပါရစေ။အသစ်သစ်သောဗီဒီယိုတွေကိုမလွတ်တမ်းကြည့်ရှုနိုင်မှုအတွက်ဆယ်လူရီယာ channel ကို like and follow လေးပြုလုပ်ပြီးတော့ခေါင်းပေါင်းလေးကိုတင်နေမြည်အောင်ပြုကြလိုက်ပါ။ငါသူတပားယောက်ျားမိမဆိုတဲ့ဇာတ်ကားကြီးနဲ့အကောင်းဆုံးအမျိုးသမီးဇာတ်ဆောင်စုကိုရရှိခဲ့တဲ့မင်းသမီးကြီးခင်စာကြီးကျော်ဟာနာမည်ကြီးရုပ်ရှင်ဇာတ်ကားကြီးတွေမှာလည်းပါဝင်သရုပ်ဆောင်ခဲ့ပါသေးတယ်။မင်းသမီးကြီးခင်စာကြီးကျော်ကိုဖခင်ဦးကျော်ကျော်မိခင်ဒေါ်ဆန်းဆန်းဆွေတို့ကနေ1986ခုနှစ်ဇွန်လ15ရက်နေ့ရန်ကုန်မြို့မှာမွေးဖွားခဲ့တာဖြစ်ပါတယ်။ရန်ကုန်မှာမွေးဖွားခဲ့ပြီးမယ့်ခင်စာကြီးကျော်ဟာမန္တလေးမြို့မှာကြီးပြင်းလာခဲ့ရတာဖြစ်တယ်လို့သိရပါတယ်။သူမဟာမိသားစုမှာအကြီးဆုံးသမီးဖြစ်ပြီးတော့မောင်ငယ်တစ်ယောက်ရှိပါတယ်။အသက်15နှစ်အရွယ်ရောက်တဲ့အခါမှာမန္တလေးကနေရန်ကုန်ကိုပြောင်းရွှေ့ခဲ့ပါတယ်။ခင်စာကြီးကျော်ဟာ1992ခုနှစ်သူမရဲ့အသက်15နှစ်အရွယ်မှာပဲရုပ်ရှင်ရိုက်ကူးမှုတွေစတင်ခဲ့ပြီးတော့ခရတတားဆိုတဲ့ဇာတ်ကားနဲ့အနုပညာလောကတွေကိုစတင်ဝင်ရောက်လာခဲ့ပါတယ်။ဒါရိုက်တာခင်စောကီတီပန်ရိုက်ကူးထားပြီးတော့တွဲဖက်မင်းသားအနေနဲ့ကတော့နေအောင်နဲ့ရဲအောင်လို့ပဲဖြစ်ပါတယ်။အဲဒီနောက်မှာခင်စာကြီးကျော်ကနောက်ထပ်ဇာတ်ကားကြီးတစ်ကားဖြစ်တဲ့ဖြူနီညူပြာဆိုတဲ့ဇာတ်ကားကြီးကိုသရုပ်ဆောင်မင်းဦးနဲ့တူရိုက်ကူးပုံဖော်ခဲ့တာဖြစ်ပါတယ်။သရုပ်ဆောင်မင်းဦးချစ်ချစ်စောလင်းစာနီစောရိုက်ကူးခဲ့ပြီးတော့နာမည်ကြီးအောင်မြင်မှုရရှိခဲ့တဲ့ဇာတ်ကားကြီးတစ်ကားလည်းဖြစ်ခဲ့ပါတယ်။ဒီဇာတ်ကားကြီးနဲ့ပရိသတ်တွေတည်ထားမိခဲ့တဲ့ခင်စာကြီးကျော်ကနောက်ထပ်ဇာတ်ကားကြီးတစ်ကားဖြစ်တယ်။ချစ်ပန်းတည်တဲ့မင်းကလေးဆိုတဲ့ဇာတ်ကားကြီးကိုသရုပ်ဆောင်မေဆွေရန်အောင်ရန်ကျော်တို့နဲ့ရိုက်ကူးပုံဖော်ခဲ့ပြီးတော့အောင်မြင်မှုရရှိခဲ့တဲ့ဇာတ်ကားကြီးတကားပဲဖြစ်ပါတယ်။အဲဒီနောက်မှာတော့သူမကသူမရဲ့ Day Series Album ဖြစ်တဲ့ရှင်မပြနိုင်မှုဆိုတဲ့ Day သချင်း Album ထွက်ရှိခဲ့ပါတယ်။ရှင်မပြနိုင်မှုဆိုတဲ့ Day Series Album က1999ခုနှစ်မှာထွက်ရှိခဲ့ပြီးတော့သချင်းစုစုပေါင်း12ပုဒ်ပါဝင်ပါတယ်။သချင်းဆိုတဲ့ဘက်မှာလည်းပါရမီရှိတဲ့မင်းသမီးကျော်ကြီးတက်လက်ပါပဲ။ရှင်မပြနိုင်မှုခွင့်လို့ရမှာပဲမချစ်ဘူးလားစိုးအလွမ်းဆက်နွမ်းလျာတီအစရှိရဲ့တစ်ချစ်နေမှာပါဝင်ခဲ့ပြီးတော့တချင်းခွေတခွေထွက်ရှိခဲ့ပါတယ်နောက်ထပ်ခင်စာကြီးကျော်ဟာနော်ရှင်မွေးဆိုတဲ့ဇာတ်ကားကြီးကိုလည်းရိုက်ကူးထားပြီးတော့နာမည်ကြီးဇာတ်ကားတကားလည်းဖြစ်ပါတယ်နောက်ထပ်ခင်စာကြီးကျော်ဟာသူမရဲ့အကယ်ဒမီဆုကိုငါသူတပားယောက်တားမိမဆိုတဲ့ဇာတ်ကားကြီးနဲ့အကောင်းဆုံးအမျိုးသမီးဆက်ဆောင်ဆုကိုရရှိခဲ့တာပဲဖြစ်ပါတယ်ငါသူတပါယောက်ျားမိမဆိုတဲ့ဇာတ်ကားကြီးမှာရန်အောင်မိသန်းနုလွင်မိုးထထမိုးအစရှိရဲ့တယောက်ဆောင်နေများစွာပါဝင်ခဲ့ပြီးသက်ဝေဇာတ်ကောင်နဲ့အကယ်ဒမီဆုကိုရရှိခဲ့ပြန်ပါတယ်။ငါသူတပါယောက်ျားမိမဆိုတဲ့ဇာတ်ကားကိုကျေတခုံရုပ်ရှင်ထုတ်လုပ်ရေးကနေထုတ်လုပ်ခဲ့ပြီးဒါရိုက်တာပကြီးစုံမိုးရိုက်ကူးပုံဖော်ထားတဲ့အချစ်မြတ်တာဖွဲ့ရုပ်ရှင်ဇာတ်ကားအမျိုးအစားဖြစ်ပြီးနာမည်ကြီးရုပ်ရှင်ဇာတ်ကားတကားပါ။ဆွေမက်ဖွဲ့မျက်လုံးမျက်ခုံနဲ့ချုံမော်လွန်းနဲ့မင်းသမီးကြီးခင်စာကြီးကျော်ဟာနောက်ထပ်ပြေးမလွတ်ပါဘူးလေအိမ်တော်ကြီးပြိပခမမောက်အချစ်ဈေးမစင်နဲ့မြုံမုံကင်းနဲ့မြတ်တာအိမ်အဖေရွှေတီသမီးမီသည်အနန်းကင်းမဲ့ဆုံးအစရှိတဲ့ဇကားတွေရိုက်ကူးပုံဖော်ခဲ့ပါသေးတယ်နောက်ထပ်နာမည်ကြီးဇကားကြီးတွေကိုလည်းတည်ဆောင်ခဲ့တဲ့ခင်စာကြီးကျော်ဟာမင်းသားကျော်ဇေယျထက်နဲ့ရာဇဝင်ရိုင်းခဲ့သည်ဆိုတဲ့ဇာတ်ကားကြီးမှာပါဝင်သေးဆောင်ခဲ့ပြီးဒီဇာတ်ကားကြီးမှာဆိုလို့ရှိရင်ဇေယျထက်နဲ့ကြိုက်နေတဲ့မမသဘောမျိုးသရုပ်ဆောင်ထားတဲ့ဇာတ်ကားဖြစ်ပြီးတော့နမေကျော်ဇာတ်ကားတကားလေးဖြစ်ခဲ့ပါတယ်။နောက်ထပ်တခုလက်ဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးကိုမျိုးတန်နာထွန်းလင်းစာနီစောအတူတူသရုပ်ဆောင်ခဲ့ကြပြီးတော့တန်ရွန်ချမ်းမီမြနူလင်းအောင်ခေ
တင်စားမြင့်မှုအစရှိတဲ့တရုတ်ဆောင်နေပါဝင်ပြီးဒါရိုက်တာညွန့်မြမညင်ကြီးအောင်ကရိုက်ကူးပုံဖော်ထားတဲ့ဇာတ်ကားဖြစ်ပါတယ် SG9 ရုပ်ရှင်ထုတ်လုပ်ရဲ့ပထမဦးဆုံးသောဇာတ်ကားကြီးလည်းဖြစ်ပါတယ်နောက်ထပ်ဥပဒန်းဆိုတဲ့ဇာတ်ကားကြီးလည်းရိုက်ကူးခဲ့ပါသေးတယ်ခိုင်ထူးတာဇာတိနန်းစုဦးချုပ်ပြုံအစရှိတဲ့တရုတ်ဆောင်နေပါဝင်ထားပြီးဒါရိုက်တာဘန်းကြီးရိုက်ကူးခဲ့တာပါနောက်တစ်နာမည်ကြီးရုပ်ရှင်ဇာတ်ကားကြီးပြောရမယ်ဆိုလို့ရှိရင်တော့မြတ်နုဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးကိုရိုက်ကူးခဲ့ပြီးဒီဇာတ်ကားကြီးမှာမင်းသားမင်းသမီးတွေဖြစ်တဲ့နီတိုဝမုံရွှေမုံအစရှိတဲ့တရုတ်ဆောင်များပါဝင်ထားပြီးဒါရိုက်တာမူးနေလွင်ရိုက်ကူးထားတာပဲဖြစ်ပါတယ်။ဒီမြတ်နုဆိုတဲ့ဇာတ်ကားကြီးရဲ့မှာဝမုံရွှေရဲ့မိသွေးတယောက်နေရာကနေအန်တီဒေးစီဆိုတဲ့ဇာတ်ကောင်နေရာကနေပါဝင်တရုတ်ဆောင်ထားဖြစ်ပါတယ်။ဒီဇာတ်ကားကြီးကလည်းအချစ်ဒရမ်မှာဇာတ်ကားကောင်တကားဖြစ်ပြီးတော့နာမည်ကြီးထင်ရှားခဲ့တဲ့ဇာတ်ကားကောင်တကားပါ။အကယ်ဒမီမင်းသမီးကြီးခင်စာကြည်ကျော်ဟာ2000ပြည့်နှစ်မှာအိမ်အောင်ကြခဲ့ပြီးတော့2009ခုနှစ်မှာကွာရှင်းခဲ့ကတာလီဖုံးမင်းနေလာတမီးငယ်ထင်သစ္စာတို့နဲ့အတူပျော်ရွှင်စွာနေထိုင်နေပါပြီ။တိုင်းငယ်ဖြစ်သူကကောတမီးငယ်ဖြစ်သူကကောအနုပညာကိုဝါသနာပါပြီးတော့အနုပညာလမ်းကြောင်းထဲမှာရောက်ရှိလို့နေပါပြီ။တိုင်းငယ်ဖုံးမင်းနေလာဟာရုပ်ရည်ချုံမော့လာပါတဲ့အတွက်ဝိုင်းနေကြတဲ့နှခမ်းဒီမာလေးလည်းများပါတယ်။သမီးငယ်ထင်သစ္စာလေးကတော့မော်ရယ်လောကတွေကိုဝင်ရောက်လာပြီဖြစ်ပါတယ်။အိမ်တော်ရင်းမှာတည်ငြိမ်သွားပြီဖြစ်တဲ့ခင်စာကြီးကျော်ကတော့အိမ်တော်ပြုတ်ဖို့မရှိနိုင်တော့ဘူးလို့အပီးကိုဆိုထားပါတယ်။မိသားစုနဲ့ခီးထွက်ရတာကြိုက်တဲ့ခင်စာကြီးကျော်ကစင်ကယ်မွန်းနေတဲ့ဘဝကိုဖျက်ဆီးလာရတာအတွက်ကြောင့်မလို့ကြာကြာရရနဲ့စိတ်ညံနေလို့သူကိုယ်သူဆိုပါတယ်။ဒါကလေးဖုံးမင်းနေလာကအလူတန်းလို့ရတာဝါသနာပါပြီးတော့ဒါကြီးဖြစ်သူထက်သမီးလေးဖြစ်သူကပို့ပြီးတော့ရှင်းချက်တယ်လို့လည်းဆိုပါတယ်။စာလီလို့ချက်စနိုးခေါ်ဝေါ်ကြတဲ့ခင်စာကြီးကျော်ဟာကိုဗစ်ကာလမှာလဝတ်ရတနာ live series ရောင်းချပြီးတော့သားနဲ့သမီးဖြစ်သူတို့နဲ့အတူရိုက်ကူးထားတဲ့ဗီဒီယိုဇာတ်လမ်းတူလေးတွေကိုလည်းလူမှုကွန်ရက်အကောင့်မှာတင်ပေးလိရှိပါတယ်။သမီးလေးဖြစ်တဲ့ထင်သစ္စာလေးနဲ့အတူတူအင်ဂျီမာလာရှန်ကော live series ရောင်းချပေးရမလို့ပရိသတ်ကြီးတို့တွားရောက်ပြီးတော့ဝေငနိုင်ပါတယ်နော်။သားလီနဲ့သမီးလေးနဲ့အတူတူဘဝကိုပျော်ပျော်ရွှင်ရွှင်ဖျက်ဆီးနေတဲ့မင်းသမီးကြီးတစ်လက်ပါကဲပရိသတ်ကြီးတို့ရေဒီကနေ့တင်ဆက်ပေးသွားတဲ့အကြောင်းအရာကတော့အကယ်ဒမီမင်းသမီးကြီးခင်စာကြီးကျော်ရဲ့အနုပညာဘဝဖြတ်သန်းရအကြောင်းအရာတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ပရိသတ်တို့အားလုံးကျေးဇူးတင်ကြလိမ့်မယ်လို့ယူဆပါရရှင်။ပရိသတ်တို့သဘောကျနှစ်ကြိုက်တဲ့အနုပညာရှင်တွေရှိခဲ့ရင် comment box မှာချရေးပေးခဲ့လို့ရပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးပဲတင်ရှိပါရရှင်။